Babylon ပြည်မှာအမြင့်8032ပေရှိတဲ့မျှော်စင်ကြီးတစ်ခုကိုတိစောက်နေခဲ့တယ်။အဲ့လိုတိစောက်နေတုန်းမှာပဲအမျိုးသမီးတွေကဝက်လက်စလက်နဲ့ကခုန်ပူဇော်နေတဲ့ထုံတန်းစင်လာတွေရှိခဲ့တယ်ဆိုတာကိုသိပါသလား။ဒီအကြောင်းအရာကိုကျွန်တော်တို့ Bible ထဲက The Dark Secrets of the Tower of Babel ဆိုတဲ့အကြောင်းအရာကိုဖော်ပြခဲ့တဲ့အချိန်မှာခြံထားခဲ့တဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်။ဒီအဆောက်အဦဟာအခုခေတ်ကမ္ဘာအမြင့်ဆုံး Burj Khalifa ထက်တောင်3ဆပိုမြင့်ပါတယ်။လူတွေကအဲ့ဒီတာဝါကိုတန်တာရီတစ်ခုလို့ထင်ခဲ့ကြပေမဲ့သိပ္ပံပညာရှင်တွေရဲ့နောက်ဆုံးလေ့လာတွေ့ရှိချက်တွေအရဒီဟာကအဲ့ဒီခေတ်နီးပညာတွေနဲ့တကယ်ဖြစ်နိုင်တယ်ဆိုတဲ့အရာကိုသက်သေပြထားပြီးသားဖြစ်ပါတယ်။အမကန်အင်ဂျင်နီယာအတတ်ပညာရှေးဟောင်းမက်ဆိုပိုတေးမီးယားတွေကရွှတ်စည်းကိုအသုံးပြုပြီးတော့ကျန်းစာထဲကအတိုင်းအုတ်တွေကိုအပူချိန်800ဒီဂရီစင်တီဂရိတ်မှာ12နာရီကြာအောင်ဖုတ်ခဲ့ကြတယ်။ရလက်ကတော့အဲ့ဒီအုတ်တစ်ချက်စီကပေါင်6600ကျော်ဖိအားကိုခံနိုင်ရရှိသွားတဲ့အုတ်ချက်တွေဖြစ်သွားတာပါ။ဆိုတော့အဲ့ဒီနီးပညာနဲ့ဆိုရင်အမြင့်9000ကျော်အထိတိစောက်နိုင်တဲ့လို့သိပ္ပံပညာရှင်တွေတွက်ချက်ထားတာရှိပါတယ်။ဒီဟာကတံမဏိတွေ grain တွေမရှိခဲ့တဲ့အဲ့ဒီခေတ်မှာရွှွန့်အုတ်မြေစီလွာတွေကထွက်တဲ့ကတ္တရာဈေးကိုပဲအသုံးပြုပြီးတော့မှ Burj Khalifa 3လုံးကိုဆင်းဆောက်ထားခဲ့တယ်လို့ဆိုလိုတာပါဒီ project ကြီးအောင်မြင်ဖို့အတွက်လူပေါင်း3သိန်းကျော်ဟာ43နှစ်အထိအလုပ်လုပ်ခဲ့ရပါတယ်ဒါလူရောက်ရဲ့တတန်တစ်ခုနီးပါပါပဲလူ1000စီပါဝင်တဲ့အဖွဲ့တွေကိုခွဲထားပြီးတော့တစ်နေ့24နာရီတစ်ပတ်9ရက်မရက်မနာအလက်အကျအလုပ်လုပ်ခိုင်းစေတဲ့စနစ်နဲ့ဒီ project ကြီးကိုစတင်ခဲ့ရပါတယ် logistic ဘိုင်းမှာကြည့်မယ်ဆိုရင်လုံးဝကြောက်စရာကြီးပါတရက်ကိုထမင်းအနက်ပေါင်း3သိန်းလောက်ချက်ပြုတ်ကျွေးမွေးနေရပြီးတော့ Euphrates မြစ်တွေကရေတွေကိုညီးတွေကျွန်းတွေနဲ့မရက်မနာတွေတည်ယူခဲ့ရတဲ့အဖြစ်အပျက်ကြီးကလည်းလုံးဝကြောက်စရာကြီးပါအိဆက်ခဲ့ရတဲ့အသက်တွေလည်းနည်းမှာမဟုတ်ဘူးဆိုတဲ့အကြောင်းကိုကျွန်တော်တို့တွေးပြီးပါဒါပေမဲ့အဲ့ဒီမျိုးစင်ကြီးရဲ့အလွာတိုင်းကတိဆောက်ထားခဲ့တဲ့အရာမှာလူသွေးတွေနဲ့ဖြစ်တယ်ဆိုတဲ့အရာကိုတော့လုံးဝမေ့ထားလို့မရပါဘူးအမြင့်ကနေပြုတ်ကျတာအုတ်ခဲတွေပြီးတာနေအပူရှိန်ကြောင့်ပင်ပန်းနေတာတွေကြောင့်တရက်ကိုလူ10ယောက်ထက်မနည်းတည်ဆုံးခဲ့တယ်ဆိုတဲ့မှတ်တမ်းကလည်းရှိပါတယ်43နှစ်အတွင်းမှာလူပေါင်း3သိန်းခွဲကျော်အသက်ပေးခဲ့ရပါတယ်မျိုးစင်ကြီးရဲ့အလွာတိုင်းဟာလူသားရေးပူဇော်မှုတွေနဲ့တိဆောက်ထားသလိုကိုဖြစ်နေခဲ့တာပါမျိုးစင်ကြီးရဲ့အတွင်းပိုင်းထဲမှာလည်းလျှို့ဝှက်ချက်များစွာနဲ့ပြည့်နေနေတဲ့အကြောင်းအရာကိုမေ့ထားလို့တော့မရပါဘူးမျိုးစင်ကြီးအတွင်းပိုင်းဟာလျှို့ဝှက်အခန်းတွေကဝင်ကဘာတွေလို့ပြည့်နေပါတယ်ပထမဆုံးအလွာမှာဆိုရင်ရိတ်ခါတွေကိုတူလုံထားပြီးတော့နောက်လွာမှာဆိုရင်ဘိသုကာပညာရှင်တွေနေထိုင်ကြတယ်လို့ပြောပါတယ်နံပါတ်6အလွာကတော့လုံးဝထူးခြားဆုံးနေရာပါအဲ့ဒီနေရာဟာဘာသာရေးကိုဗဟိုပြုတဲ့နေရာဖြစ်ပြီးတော့နတ်ဘုရားတွေရဲ့မျက်နှာသာကိုရဖို့အတွက်မျိုးသမီးတွေကိုမိဘုံပေးမှာဝလစ်စလင်းနဲ့ကခုံစီခဲ့တဲ့ထုံတန်းစင်လာတွေကိုလှုပ်ဆောင်ခဲ့ကြတယ်တကယ်ကိုညင်ညူးတဲ့အကြောင်းအရာတွေဖြစ်ပါတယ်နံပါတ်9အလွာမှာဆိုရင်တော့နက်ခတ်တရားတွေကိုကြည်ရတဲ့နေရာဖြစ်ပြီးတော့ယေဘရဟိတ်တွေကကျဲတွေကိုကြည်ပြီးတော့နတ်ဘုရားတွေနဲ့ဆက်သွယ်ခဲ့တဲ့အနာဂတ်ကိုကြိုတင်ခံမှန်းခဲ့ကြတဲ့အကြောင်းအရာတွေကိုလှုပ်ဆောင်ခဲ့တာပါဒီအကြောင်းအရာတွေဘာလို့လုပ်ခဲ့တယ်ဆိုတဲ့အရာကနောက်ပိုင်းမှာကျွန်တော်ပြောပြပေးသွားမှာပဲတိစောက်နေတဲ့ကာလ46နှစ်မြောက်နေမနက်ခင်းတစ်ခုမှာဆိုရင်ထူးဆန်းတာတစ်ခုဖြစ်ပျက်ခဲ့ပါတယ်အလုတ်သမားတွေကတယောက်နဲ့တယောက်စကားပြောရတာကိုအစင်မပြေဖြစ်လာကြတာပါတယောက်ကိုတယောက်ပြဿနာတက်နားလည်မှုတွေလွဲတာမဟုတ်ဘဲနဲ့တယောက်ပြောစကားတယောက်နားမလည်လို့တဲ့ပြဿနာပါအချင်းချင်းဘာသာစကားတွေမတူတော့ဘူးလို့တွေဖြစ်လာကုန်တာပါဒီလိုဇောက်ထုံးမျိုးမျိုးကမောက်ကမမှုတွေကြောင့်တိဆောက်ရေးကလုံးဝရုတ်တရက်ကြီးရက်တန့်သွားပြီးတော့လူတွေဟာအရက်မျက်နှာအသီးသီးကိုလမ်းခွဲသွားခဲ့ကြပါတယ်ဒီဟာက Bible ဆိုတဲ့စကားလုံးရဲ့အစပါဘာလို့အဲ့လောက်အမြင့်ကြီးစောင့်ခဲ့ရတာလဲဆိုတဲ့ရည်ရွယ်ချက်ကိုပြောပြပါမယ်လူတွေရဲ့မမာနာကြောင့်လို့ Bible ထဲမှာဖော်ပြထားပေမဲ့ဒီဟာကသူတို့ရှင်သန်ဖို့အတွက်ကြိုးစားနေကြတာပါတာဝါကြီးမဆောက်ခင်လွန်ခဲ့တဲ့နှစ်ပေါင်း130ကတကဘာလုံးကိုရေလွှမ်းမိုးမှုကြီးဖြစ်ပွားစေခဲ့တယ်ဆိုတဲ့အရာကိုလူတိုင်းကသိနေကြပါတယ်ရေကြီးမှုကနေနောက်တစ်ဖန်ကြုံတွေ့လာခဲ့ရမယ်ဆိုရင်ကြော်လွှားဖို့အတွက်မြင့်မားတဲ့နေရာတစ်ခုအထူးသဖြင့်ရေမမြုပ်နိုင်တဲ့နေရာတစ်ခုကိုတိဆောက်ထားမှတည်းသူတို့ survive ဖြစ်နိုင်မယ်ဆိုတဲ့အရာကိုသိလာခဲ့တာနဲ့အများသူတို့တွေကအဲ့ဒီတာဝါကြီးကိုတိဆောက်ခဲ့ရတာဖြစ်ပါတယ်အဲ့ဒါအပြင်ကမှနဂရပေတာကိုလေ့လာခဲ့ရတဲ့အကြောင်းရင်းကတော့သူတို့ဘယ်နေ့ဘယ်အချိန်ဘယ်ကာလမှာကဘာကြီးကထပ်ပြီးတော့မှရေလွှမ်းမိုးမှုကြီးဖြစ်မလဲဆိုတဲ့အရာကိုကြိုတင်ခံမှန်းလေ့လာဖို့ရအတွက်ဒီနဂရပေတာပညာကိုလေ့လာခဲ့ကြတာပါဒီတာဝါကြီးကိုဘေးအန္တရာယ်ဖြစ်လာမှာတွေကိုကြိုသိနေတဲ့နဂရအင်တာနက်အဖြစ်အသုံးပြုတယ်လို့တော့ပြောလို့ရပါတယ်အဲ့ဒီအမြင့်ပေ8000ကျော်ရှိတဲ့တာဝါကြီးကဘယ်ပြောက်သွားတာလဲအမြင့်ပေ8000ကျော်ရှိတဲ့အဆောက်အဦကြီးကဘလူးမေတို့အစအနမရှိပျောက်ကွယ်သွားရလဲဆိုတဲ့အကြောင်းအရာကိုသိပ္ပံဒီချာရှင်းပြဖို့ခက်ခဲနေစေပါအချို့တွေကငလင်ကြောင်ပျက်စီးသွားတယ်လို့ပြောကြပြီးမြဲငလင်ကြောင်ဆိုရင်အပျက်စီးပုံကြီးကမတွေ့ဘူးဘယ်နားမှာလဲအထူးဆန်းဆုံး theory တစ်ခုကတော့ဘ
ဖျားသခင်ရဲ့ဖြစ်စည်းမှုကြောင့်တညတဲ့နဲ့ဖုံဖုံဖြစ်ပြောင်းလဲသွားတယ်လို့ Bible ထဲကပြောထားတဲ့အကြောင်းအရာတစ်ခုပါအခြားကဘာက portal တကားပေါက်တွေအခြားကဘာကိုဆက်သွယ်လို့ရတဲ့ portal တွေရှိခဲ့တယ်ဆိုတဲ့ theory အပေါ်ဆုံးအလွာမှာရှိတဲ့လျှို့ဝှက်ခန်းတွေကို Reprohate တွေကလွဲပြီးတော့မှကျန်တဲ့လူတွေတက်လို့မရတာပါတာမန် Reprohate တွေမဟုတ်ဘဲနဲ့တကယ်ကိုထိပ်ပိုင်း Reprohate တွေလောက်တာသွားနိုင်တဲ့ဝင်နိုင်တဲ့နေရာတစ်ခုဖြစ်ပါတယ် Reprohate တွေကတခြားကဘာနဲ့ဆက်သွယ်ဖို့ portal တစ်ခုကိုဖွင့်ဖို့စူးစမ်းခဲ့တယ်လို့ရှေးဟောင်းစာပေတွေထဲမှာဖော်ပြထားတာတွေ့ရတာမလို့ပါသူတွေကအဲ့ဒီလိုဆက်သွယ်ခဲ့တဲ့အရာတစ်ခုကိုပဲအောင်မြင်သွားခဲ့တာလားဘာသာစကားတွေကွဲလဲသွားတာဟာကျွန်တော်တို့အတွက်ပြစ်ဒဏ်တစ်ခုမဟုတ်ဘဲနဲ့အခြားသောကဘာတစ်ခုကအရာတစ်ခုရောက်လာပြီးတော့မှတင် ကြားမှုတစ်ခုပြုလုပ်ပေးခဲ့တာမျိုးရောဖြစ်နိုင်ဘူးလားတို့ဒီလိုမိကုန်းနေနဲ့ပြည့်နေတဲ့ဒီတာဝါကြီးအကြောင်းကိုပြောရမယ်ဆိုရင်ဘေဘလုံမျိုးစင်ကလူသားတွေအတွက်အစွမ်းကုန်စူးစမ်းမှုတစ်ခုပဲလားဒါမှမဟုတ်လူသားတွေရဲ့အတိုင်းမသိမာနကြောင့်ဒီတာဝါကြီးကိုတိဆောက်ခဲ့တာဘော်တော်ရောဘလို့ထင်လဲအခုလိုကျန်းစာတွေကစိတ်ဝင်စားစရာအကြောင်းအရာတွေကိုဆက်ပြီးတော့မှလေ့လာနေခြင်းလေးဆိုရင်တော့ subscribe လုပ်ထားပေးဖို့မမေ့ကြပါနဲ့အောင်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်